ဘလူမျိုးနယ်အတွင်းမှာရှိတဲ့ရည်ရွယ်ချွေးရာကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ရဟောလက်နက်ကန်ပြူစောထီတွေဒီဇင်ဘာ20ရက်နေ့မနေ့ကစတင်ဝင်ရောက်ဆင်းနေပြီနေ့ရက်သက်တိုင်မရှိနေပါတဲ့အင်ဂျီဒီယာနီဝါမီလောင်ပြကြသွားနိုင်တယ်လို့ဒေသခံရွာသားတွေယူဆနေကြတယ်လို့ခုချိန်ထိစစ်ကောင်စီတပ်ဟာရွာထဲမှာတပ်ဆွဲထားစေဖြစ်တာကြောင့်ရွာသားတွေဟာမီလောင်နေတဲ့ရွာတွေပြန်ဝင်ရ
ဆောင်ထားပြီးအဲ့ဒီဖွဲ့ထဲမှာရည်ရွယ်ရခံပြည်ခိုင်မျိုးထောက်ခံသူတွေပါဝင်နေကမြို့သားဒီမိုကရေစီဖွဲ့ရုပ်ထောက်ခံသူတွေရဲ့နေအိမ်တွေကိုမိတင်ရှုခဲ့တာပါလို့ဒေသခံတွေကပြောပါတယ်။ဒါကနေတော့ဒီရန်ကြီးကဝင်လာတာ။ဒါကလည်းဒီကုန်းလုံးစီးပြီးတော့မြို့တော်ရဲ့ပါပလိုဆက်သူတော်လည်းမနေတဲ့သူအကုန်မောင်းဖို့ပြန်မပြန်ကြတဲ့သူအောင်ကနေရတဲ့မိဖို့တွေမိတဲ့ရှုံလာတော့ဒီကနောက်ပေါင်းဝင်ချင်မှာပဲနေတာဆိုမိတော့ပြန်မိဖို့တွေမှာတိုင်းတိုင်းကြီးကြီးကကမ္ဘာမျိုးတောင်ဘက်ခုနှစ်မိုင်အကွာလောက်မှာရှိတဲ့ရည်ရွယ်ရွာဟာအင်ဂျင်300ကျော်ရှိပါတယ်။စစ်တပ်နဲ့ပြည်စောထီးတွေအချင်းချင်းဝင်ရောက်စီးနင်းခံရပြီး၄ချိန်တိုင်မိရှုခံခဲ့ရတဲ့ရွာဖြစ်ပါတယ်။လက်ရှိမှာတော့ရည်ရွယ်ရွာကမြို့သားဒီမိုကရေစီဖွဲ့ရုပ်ထောက်ခံတဲ့အင်တော်စု200နီးပါးဟာရွာကနေထွက်ပြေးတိမ်းရှောင်နေရပါတယ်။အင်တော်ဗျူးရှင်ဗျာမျိုးကအင်တော်ဗျူးဆိုတာအပေါ်အင်းဒီမှာလည်းမိရှုခံရတယ်။ခုလက်ရှိသူကရွာထဲမှာဆောင်နေဆိုပြန်လဲမပြန်ရဲဘူးအဲ့လိုမျိုးဖြစ်နေဒီကနေ့ဒီဇင်ဘာ21ရက်နေ့မှာလဲရည်ရွယ်ရွာပေါ်မှာမိခိုးလုံးတွေဆက်လက်မြင်နေရကြောင်းတောတောင်တွေထဲမှာတင်းရှောင်နေတဲ့ဒေသခံနောက်တူကပြောပါတယ်။ဟုတ်ကဲ့ခုလက်ရှုံလာပဲအမကြီးဆက်လက်တွေရောပြပြတော့မတဲရီရောတဲရီပြည်ရောတဲရီရောလက်ရှုံလာပဲအာတကုံဖတ်ပြေးကြရတာဒီမှာခုလက်တော်ထဲမှာပဲနှမ်းမြင်နေရတယ်ကွာခုကမိခိုးတွေလိမ်တက်နေရမြင်ရတာမနေ့ကဝင်ရောက်စီးနင်းချိန်မှာထန်းကုန်းမြို့ကနေကြက်တွေလာဝယ်တဲ့မွတ်စလင်မျိုးသား2ယောက်နဲ့ရည်ရွယ်ရွာသားအသက်20အရွယ်ကိုဖိုးပြေးတို့ဟာရွာထဲမှာတင်ပြတ်သက်ခံလိုက်ရတယ်လို့ဒေသခံ3ဦးကတည်ပြပါတယ်။ကိုဖိုးပြေးဟာပြည်ခိုင်မျိုးပါတီထောက်ခံသူဖြစ်လို့မှာရင်တပြတ်တာဖြစ်နိုင်တယ်လို့ဒေသခံတွေကပြောပါတယ်။ကျွန်တော်တို့ရွာသားလေးကအစိမ့်တော်အစိမ့်သူကထန်းကုန်းမှာအဲ့မှာစိတ်ကြောင်းစိတ်ကြီးနေဆိုတော့ထန်းကုန်းမှာနေပြီးတော့စိတ်ကြောင်းနေတာ။အဲ့တော့ကြောက်ဝဲတဲ့လူကခေါ်လာတဲ့သဘောပါတယ်။ကြောက်ဝဲတဲ့လူကရွာကိုဟုတ်ပါသူဒီကရွာကန်တော့သူ့ခေါ်လာတော့အဲ့ဒါသုံးအောင်လုံးပြတ်လိုက်တာညာပြတ်တာဆိုတော့မနေ့ကမှလာပြီဟုတ်ကဲ့ပြီးခဲ့တဲ့ဒီဇင်ဘာ19ရက်နေ့ညကရည်ရွယ်ရမှာလူစောထီးလို့နာမည်ကြီးတဲ့ဦးငိမ့်တောင်စတူကိုလက်နက်ကန်အဖွဲ့တကူကတပ်ဖြတ်ခဲ့ပါတယ်နောက်တစ်ရက်ဒီဇင်ဘာ20ရက်နေ့မှာတော့စစ်တပ်နဲ့ပြည်စောထီးတွေရောက်လာပြီးရွာကိုအခုလိုမီးတင်ရှို့တာဖြစ်ပါတယ်အင်းကရွာသုံးပုံနှစ်ပုံလောက်ကမီးရှို့တာဒီပုံလောက်ဝေဒနာအားဟာလေအစိမ့်ကြီးအစိမ့်ကြီးအများစုကျန်တာပဲကျွန်တော်အမိဘကတော့နည်းနည်းပပပဲကျန်တော့တချို့အိမ်ကပဲကျန်တော့ဟုတ်တယ်တမန်တကာအခုဝင်ရှူတာအခုဆိုရင်လည်းရှူပြီးတော့ရွာပြန်တက်နေပြီဆိုတော့အခုကျွန်တော်တို့ကရွာထဲနေလို့မရတော့တဲတိုက်လူတွေမှာပေးထွက်ပြောနေတာအတဲတိုက်တွေကလိုက်ရှူသွားသူကဟိုကတဲတိုက်တွေလိုက်ရှူနေတာကျွန်တော်တို့တော့မှအခုလိုရကြီးနေရတာပြီးခဲ့တဲ့၃ချိန်တိုင်တိုင်မီရှူမှုမှာတော့အင်ဂျင်20လောက်သာမီးတွေပါခဲ့တာဖြစ်ပြီးဒီတစ်ချိန်ဟာအများဆုံးမီးလောင်တာဖြစ်ပါတယ်ဒေသခံရွာသားတွေဟာရွာထဲပြန်ဝင်ရဲသေးလို့ဘယ်နေမိတဲ့ပါသွားလဲဆိုတော့တိတိကျကျမသိရသေးပေမဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ်ထောက်ခံသူတွေရဲ့နေအိမ်တွေအကုန်မီးရှို့ခံရနိုင်တယ်လို့ယူဆနေကြပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာ10ရက်နေ့ကလည်းဒေသခံတွေရဲ့ရည်သိမ်းမိသားတဘာတွေကိုစစ်တပ်နဲ့ပြည်စော်ဒီအဖွဲ့တွေကသိမ်းယူသွားပြီးမတည်နိုင်တဲ့တဘာတွေကိုတော့မီးရှို့သွားတယ်လို့ပြောပါတယ်။အခုလိုစစ်တပ်နဲ့ပြည်စော်ထီတွေရဲ့အချင်းချင်းမီးရှို့တာခံနေရတဲ့ဒေသခံတွေဟာကုရကယ်ရမဲ့ဖြစ်နေကြပြီးအကူအညီတွေပေးဖို့တောင်းဆိုနေကြပါတယ်ခင်ဗျာ။ဟိုကျွန်တော်တို့ဘက်ကကျတော့ဘယ်သူမှအကွက်ပေးမလို့မရှိဘူးသူတို့ကကျတော့ထင်တိုင်းချင်းနေကြလေရတော့မှာကျွန်တော်တို့ကဒီမှာသမီးတော်မှာမစားရဘူးကျွန်တော်တို့ကြည့်နေရခုလို့ဘုံကြီးလိုတာပဲကျွန်တော်တို့ကတော့အခုလိုဟိုအကွက်ပေးမလို့မရှိတော့သူတို့ကခဏတတိလာပြီးခဏခဏနိုင်ကျင်နေကျွန်တော်တို့ဘက်ကအကွက်ပေးလို့တော့မရှိဘူးအဲ့ဆိုနေရာကြည့်နေရကလေးတွေလည်းဒုက္ခရောက်တော့လူကြီးတွေဆိုနေရမှာအတူစားရတယ်မှာအိကသူရောအမေအမေကအများဆုံးအခုလိုပါပါကျွန်တော်ဘက်ကိုအခုလာပြီးတော့ပေးသေးတင်တာပါ